နာတော်မှာဘုရားကြည်ညိုတယ်ဆိုတာဘယ်လောက်ပဲဘုရားကြည်ညိုတယ်ပြောတရားမကြည်ညိုရင်ဘုရားကိုမကြည်ညိုရာရောက်တယ်ဘုရားကြည်ညိုပါတယ်လို့တကယ်ပြောချင်ရင်တရားကိုကြည်ညိုရတရားကိုကြည်ညိုရကိုတရားအလုပ်အထုတ်နေတဲ့ယောဂီတွေကိုယ်အလုပ်လည်းမပြတ်အောင်သိတဲ့နေရာလည်းသိအောင်ပြောပြတဲ့သဘောပါကိုယ်အလုပ်လည်းမပြတ်အောင်သိတဲ့နေရာလည်းသိအောင်ပေါ့ဘုရားကြည်ညိုတယ်ဘုရားကြည်ညိုတယ်လို့ဘယ်တော့ပြောတရားကြည်ညိုမှဘုရားကြည်ညိုတာကိုယ်ဘယ်တော့တရားယုံကြည်ညိုပြီလဲတရားကိုဘယ်တော့ယုံမလဲတရားကိုဘယ်တော့သိမလဲတရားကိုယုံလို့သိလို့ယုံလို့စိတ်ဘယ်တော့ကြည်မလဲတရားကြည်ညိုမှဘုရားကြည်ညိုတယ်ဘုရားကြည်ညိုမှတရားကြည်ညိုတယ်ဘုရားနဲ့နေခြင်းတရားနဲ့နေရတယ်ဘုရားနဲ့နေခွင့်ရှိပါတယ်ဘုရားနဲ့နေခြင်းတရားနဲ့နေပေါ့ဘုရားကြည်ညိုတယ်ဆိုတာတရားကြည်ညိုမှတရားကြည်ညိုတယ်ဆိုတာလေပဲတရားကြည်ညိုတဲ့ပေတံကိုဘယ်လောက်ကြည်ညိုတယ်လဲလို့မေးရင်တန်ခါကိုကြည်ညိုမှပုဂ္ဂိုလ်တူတယောက်ကိုကြည်ညိုတာထက်တန်ခါကိုကြည်ညိုဖို့အရေးကြီးတာနော်တန်ခါကိုကြည်ညိုဖို့အရေးကြီးတာဘုရားကြည်ညိုတာဘယ်လိုလုပ်ယူရမှာလဲတရားကြည်ညိုတာဘယ်လိုလုပ်ယူရမှာလဲတန်ခါကြည်ညိုတာဘယ်လိုလုပ်ယူရမှာလဲလို့သူများခိုင်းမှလုတ်တတ်တာမျိုးဆိုရင်တော့လည်းပြောပြရမှာပေါ့လေဘုရားကြည်ညိုတယ်ဆိုတာတရားကြည်ညိုတဲ့ပေတံနဲ့တိုင်းနေတရားကြည်ညိုတယ်ဆိုတာတန်ခါကြည်ညိုတဲ့ပေတံနဲ့တိုင်းနေတန်ခါကြည်ညိုတယ်ဆိုတာဘုရားကြည်ညိုတဲ့ပေတံနဲ့တိုင်းနေဘုရားတွေ့လက်အုပ်မချီမနေနိုင်ဘုရားဆင်းလို့တော့ရုပ်ွားတော့ဇေဒီတော်တွေ့ရင်ပြောတာမဟုတ်တရားတွေ့ရင်လည်းပဲအိုးလက်အုပ်မချီမနေနိုင်ပဂရိလက်အောက်ထဲစိတ်ထဲကလက်အောက်ကြည်ညိုလေးစားတာဟုတ်လောကကြီးမှာတရားတွေကရှိနေတာဟုတ်တန်ခါကြည်ညိုရင်လည်းလက်အုပ်မချီမနေနိုင်ကိုရင်လေးတွေ့ဦးစိမ်းလေးတွေ့ဆရာတော်တန်ခါတော်ကြီးတွေတွေ့ပေါ့လေအဲ့လိုမျိုးပေါ့အခုမိမိတို့ဘုရားဘယ်လောက်ကြည်ညိုတယ်လဲတရားဘယ်လောက်ကြည်ညိုတယ်လဲတန်ခါဘယ်လောက်ကြည်ညိုတယ်လဲဆိုတာသိဖို့ပါပဲကိုယ့်ကိုအတိဆုံးပါပဲကိုယ့်ကိုအတိဆုံးပါဘုရားတို့ဘုရားကြည်ညိုတာကိုကြည်ညိုတဲ့အတိုင်းအတာနဲ့ကိုပေါ့နိကိုကြည်ညိုတဲ့လောက်ကြည်ညိုတာပေါ့နိကိုအတိုင်းအတာနဲ့ကိုပေါ့ဘုရားရှင်ကိုရောမြတ်ကြီးဟောခဲ့တဲ့တရားတွေစာပေတွေလေ့လာရတော့မှတရားတွေကိုစာဖတ်ရမလို့မှသင်အန်လေးကျက်ရတော့မှပို့ကြည်ညိုလာတာဘုရားပို့ကြည်ညိုလာယောဂီတွေနားလည်အောင်ပြောရင်ဘုရားရှင်ကိုရောမြတ်ကြီးကိုစာတပုတ်ဖတ်လိုက်စာတက္ကတာဖတ်လိုက်စာတကြောင်းဖတ်လိုက်ကြည်ညိုလိုက်တာစိတ်ထဲဘယ်လိုကြည်ညိုတာလဲလို့တော့မေးလို့ပြောပြလဲနားလဲခြင်းနားလဲမလဲခြင်းမလဲဘူးကိုသိချင်နေတာလေးရှိတယ်အိမ်ငိုက်ရင်းနဲ့ဘလို့တရားအထုတ်မလဲဆိုတာအဲ့ဒါလေးကိုသိချင်ဘာလို့တကယ်တရားကိုကြိုးကြိုးဆဆနဲ့အထုတ်လာတဲ့အခါထိုင်ရင်အထုတ်ကြတာပေါ့လေအိမ်ငိုက်တယ်ဆိုတာကလည်းလမ်းလျှောက်ရင်ပဲအိမ်ငိုက်ဖို့ပဲလွယ်မှာလေလျှောက်ရင်လည်းအိမ်ငိုက်ဖို့ပဲလွယ်မှာလေအိမ်တိုင်ရုံရှိတာထိုင်ရင်နဲ့အထုတ်တဲ့အခါများသောအားဖြင့်အိမ်ငိုက်တာတွေကသိုးတယ်အိမ်ငိုက်ရင်ဘယ်လိုအားထုတ်ရမလဲအိမ်ငိုက်ရင်းနဲ့ဘယ်လိုအားထုတ်ရမလဲစိတ်ထဲမှာဖြစ်တော့လမ်းအာယုံပြုမိတယ်ဘုရားရှင်ကိုတော်မြတ်ကြီးလူတွေဆူတောင်းတယ်လို့အာယုံပြုတာမဟုတ်ဘူးနော်ဘုရားရှင်ကိုတော်မြတ်ကြီးရောအိမ်ငိုက်တော်မူသေးသလားသင်ငိုက်တော်မှာထိနာမိတော်မရှိတော့ဘူး
Yahana Ashimya Jiri or Ingaido Mudila, Be Ingaido Mali, Yana Ashimya Jiri. I could be obeyed a good look like Mapia, no? Jara could use Sayabari, not how could use Saikainam Hopa. Yogi Doga Wibadana, look at Tony Jada, Duragoni. I could develop Yoda, go in a Jara. Tamimelo, I did not town Jenny Dagas food. And they could not lay on Biodama. Janida, they are for a banjar of Judge and look not town Jenny. Lady died at the Muri, you are at the Shasidi, don't I need it at the Jaro. Majaji look Namatown Jimbu. Namatown in a Jani Mabe, not on Jene, Jani Mabe, Jadan and not on the Nepu. Quagavia busy Jinava. Yogi do not town below Niame a Chimogu. Jade and the Vokoti Mabe, Lumadi who say God be there. Lumadi would be named the Mari that be there. A young Tinida go not how much. Jametina. Go not how much be made tenor. Say, Dimion, no? Lunali on your and say, saying that Dimion, no? Go look me in a dinama la de Atlantu, a Janida. Tinida. Jare look at Pinida, Tida look at Pinida. Eh, the Gelomia not on Gino, Jare look Tida look Kiagani, go look Piniagani, not on G, not on a look with Pity, go look Chido. Go look Chido. Go look by Luna Alonso, go these only. Oh, Piachin Goromia, you pay night on Mali, Tina Malima Mashive, Toja on 90 later. Tanai so Emily Zajo on. Now you were so in a Biomini in the repair on night. Santa be reaching to the unlight. Nayene below Atawamale. Era lead region of Piachin Goromia, Ayom Juromangaido. Yana Shemia, Ayom Juromangaido. Say them a pimmy, say them, oh, Yahana, my picking a night Mari. My Mari. Another pin on night the la. I got a campaign on night the la. What of a pin on night the la. Teaching our body. Sagon the Magoni, me way out of Sadon the Magoni Gane, Balido Tagradi, Tigari go Jibo. Piachin Goromia, you hogget Balido Rigada, they are a sip Payahogeradi. Bogo the Udiya needy, Paya Hobi de Yagama, a sea. Nila Rapopana of Madame. Inga ye below Atawamale. Inga ye never below Atawamale Ganigo. Bahadwa Duidon Suro, Ato in a night. Do I know? Inga ye Ato the Nigo could teach it. Night and night, they went low Amala. Say the Lila, they went low Amala. Go see the Pietapo. Inga ye Ato ye. Yamala Pimida. Tamazade Dwadriga, Ato in a night. Ato in a night body, Hajara, in night bar. In a dot of Yachin Goromia, Ato in a night dago. The Lulin like the Lulin Logi like Lubian, Yana Piedora. And they are going down. They book Gudines, Shema Mokulan Goromia G. Shema Mokulan Goromia G. They are Antonina Yogi Rubio, the Rubio, and they are tying in a body. They are tying in a night like that. Ah, Shimpia. Shema Mokulan Goromia Giga. Who told them one and Piachin Goromia Gitamo Yogam Hobuli? I say others in Matimia, Piachin Goromia G, the V is working Navadema Bade. Matimiaga, Yedama Hidoba Bawan. Nabadari Horane, Shendali Buddha Matimia Giga, Doda Van Pietra. A Shendali Buddha Matimia Giga, Eda Lipian Horane, Shemamogulan Goromia Giga, Doda Van Pietra.
သောတာပန်ဖြစ်ပြီးမှရောက်တာလေသောတာပန်ဖြစ်ပြီးမှငိုက်သေးလားငိုက်တယ်ငိုက်တယ်သောတာပန်ဖြစ်ပြီးလဲငိုက်သေးတယ်ရှင်မမောဂလန်ကိုရောမြတ်ကြီးတရားအထုတ်တဲ့အခါငိုက်နေတော်မူတဲ့အတွက်ဘုရားရှင်ကိုရောမြတ်ကြီးကတကူနဲ့တရားဟောပြီးအနားမှာကပ်ပြောသလိုအခုပြောသလိုဦးဇင်းတို့ကတော့ဘာတကူမှမရှိတော့ဘုရားသမารိပညာအကျင့်ကတော့ကျင့်တာပေါ့လေယဟန်တန်ကအနေနဲ့ဟိုလိုတကူတွေအဲ့ဒီတကူတွေနဲ့ပြောတာမဟုတ်ဘူးပေါ့လောကတကူအတန်ချက်ဆက်နဲ့ကြားအောင်တူတူပြောပြတာတို့လည်းပြောတယ်ကြားအောင်လည်းပြောတယ်နိုင်ကြည့်လိုက်ပါယောဂီတို့နိုင်ကြည့်လိုက်ပါနိုင်ကြည့်စရာမလိုပါဘူးနိုင်ထူးပါတယ်အခုကိုပဲစိတ်တွေကလေးလို့မိုးကအေးလို့မရင်နဲ့နိုင်နေချင်းလာနိုင်ချင်းလာတယ်တရားပြောပြတာကိုပဲချော့သိတဲ့ထေကြီးနိုင်ချင်းလာဘုရားရှင်ကိုရမြတ်ကြီးကမိတ်နေချက်သားမောက္ကလနာဒီအာယုံကိုကမ္မထမ်းအနေနဲ့လှုပ်ထားရင်ဒီအာယုံဒီကမ္မထမ်းအာယုံနဲ့ငိုက်နေတယ်ဆိုရင်တခြားကမ္မထမ်းအာယုံပြောင်းလိုက်ဆိုတော့ဗုဒ္ဓနုတ္တိပွားနေတဲ့ဌိနမိတ်တာတွေကဝင်လုံးအားကြည့်လို့ငိုက်တယ်ဆိုရင်ဓမ္မနုတ္တိပြောင်းသံဃာနုတ္တိပြောင်းဒီလိုဆိုလို့တဲ့သဘောပါဘုရားရှင်ကိုရမြတ်ကြီးကဒီအာယုံဒီကမ္မထမ်းနဲ့များငိုက်နေရင်တခြားကမ္မထမ်းအာယုံပြောင်းလိုက်အိုးစိတ်ထဲမှာကြည်နူးလိုက်တာလေကြည်နူးလိုက်တာအရှင်မမောဂလန်ကိုတော်မြတ်ကြီးတောရိပ်တောင်ရိပ်တပါးတဲ့တင်မလင်ခွေးပြီးတော့တရားအားထုတ်နေတာကြည်ပြောင်းလို့ရတဲ့ကမ္မထမ်းဆိုတာဝိပဿနာမဟုတ်ဘူးသမထကမ္မထမ်းတစ်ခုကိုလက်ကင်ထားနေတယ်ယောဂီတို့ကိုလည်းသင်ပေးပြီးသားပဲကရုဏာလားမုဒိတာလားဥပေက္ခာလားမေတ္တာလားအတုပလားမရဏလားဗုဒ္ဓလားဓမ္မလားသံဃာလားသံဃာနုတ္တိလားပြောခဲ့ပြီးသားဒီကမ္မထမ်းတစ်ခုခုကြောင့်ဌိနမိတ်တာလွှမ်းမိုးပြီးတော့ဒီကမ္မထမ်းအာယုံနဲ့မနိုင်တော့ငိုက်နေပါတယ်ဆိုရင်ကမ္မထမ်းပြောင်းပြီးလိုက်ကိုသီလကိုပြန်ဆင်းခြင်းလိုက်32ခုထာတလေးပြန်ဆင်းခြင်းလိုက်မေတ္တာလေးပွားများလိုက်ကရုဏာလေးပွားများလိုက်ငိုက်ရင်တော့ငိုက်ရင်အခုမငိုက်တော့လည်းပဲစိတ်ထဲမှာလေးနေအခုမငိုက်တော့လည်းပဲစိတ်ထဲမှာမှတ်မရလို့စိတ်ရှုပ်နေကမ္မထာအာယုံပြောင်းပြလိုက်ဆိုတော့ဗုဒ္ဓနုတ္တိပွားလိုက်မေတ္တာပွားလိုက်ဘေးရန်ခတ်သိမ်းငြိမ်းတော်မူသောမြတ်စွာဘုရားတတဝအလုံးတို့ဘေးရန်ခတ်သိမ်းငြိမ်းကြပါစေဘေးရန်ခတ်သိမ်းငြိမ်းတော်မူသောမြတ်စွာဘုရားအိုးငယ်တုန်းကသွားခဲ့ရောက်ခဲ့ဘူးတဲ့ကိုယ့်အရက်ထဲကလေးကျော်မောင်ဘုရားရဲ့ဆင်းတုတော်ကြီးပေါ်လာတယ်ဘေးရန်ခတ်သိမ်းငြိမ်းတော်မူသောမြတ်စွာဘုရားပုံတော်လည်းပေါ်လာတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးကဘေးရန်ကင်းနေဆိုတဲ့ဂုံအတိလည်းပဲပေါ်လာတယ်ရှိတာလုတ်ကြည့်ပါလားနေကြည့်ပါလားဖြစ်အောင်ကြိုးစားကြည့်ပါလားအခုမိမိတို့ဒီကမ္မထာအာယုံနဲ့စိတ်လေးနေတယ်စိတ်ပင်ပန်းနေတယ်စိတ်တွေနွမ်းနေတယ်စိတ်တွေမကြည်မလင်ဖြစ်နေတယ်နေကြည့်လိုက်ပါလားဗုဒ္ဓနုတ္တိဒီအာယုံတစ်ခုနဲ့စိတ်နွမ်းပြီးတော့ပင်ပန်းပြီးဌိနမိတ်တာဖြစ်နေတခြားစိတ်အာယုံပြောင်းပြလိုက်ရှင်မဂ္ဂတမကြီးကအိမ်ငိုက်နေရကနေဘုရားရှင်ကိုရောမြတ်ကြီးမိန်တော့အဲ့ဒီတိုင်းပြောင်းလိုက်တယ်ပြောင်းလိုက်တဲ့တဲ့နဲ့ငိုက်တာမရှိတော့ငိုက်တာမရှိတော့ငိုက်တာခုမရှိပြီနဲ့ခဏနေတော့ပြန်ရှိလာပြန်တယ်ငိုက်သေးတာကမ္မထာအာယုံပြောင်းလိုက်တော့ငိုက်သေးတာပဲအရှင်မမောဂလန်ကိုရောမြတ်ကြီးနော်သောတာပန်မထေရမြတ်ကြီးနော်ဧကတဝကပုဂ္ဂိုလ်မြတ်ကြီးနော်ငိုက်တယ်ခုခင်များကြတော့ဟုတ်ပါငါတို့ငိုက်ကိုမငိုက်တော့ဘူးလို့ပြောတဲ့လူကများရှိသေးသောတာပန်ပုဂ္ဂိုလ်ကြီးဧကတဝကကြီး
အဲ့ဒါနဲ့ဘုရားရှင်ကိုရောမြတ်ကြီးကပြောတယ်ဟိုးတဲ့ကမ္မထာအာယုံပြောင်းလို့မှငိုက်ပါသေးတယ်ဆိုရင်တဲ့ကိုရထားဘူးတဲ့စာတွေတရားတွေကိုစဉ်းစားကြည့်လိုက်တယ်ဆင်ခြင်ကြည့်လိုက်တယ်စိတ်နဲ့နှလုံးသွင်းကြည့်လိုက်ယေကိစီကုသလဓမ္မတဝေတိအပမဒမူလကဩအပမဒတရားရှိရင်အကုန်လုံးကုသိုလ်ဖြစ်တာပါလားအဒေဝနာသဘာလနံပဏိတံနိသဒေဝနာပူဇာသပူဇာနေယနာဣတံမင်္ဂလမုဒ္ဓမလူမိုက်ကိုမပေါင်းနဲ့လူလိုက်မှပညာရှိကိုပေါင်းပူဇော်တိုက်တဲ့သူကိုပူဇော်အဲ့ဒါမင်္ဂလာအကုသိုလ်တွေကင်းနေမင်္ဂလာဆိုတာကပါပံမင်္ဂံလူနာတိစိန္ဒတိတိမင်္ဂလာဟိုးလူမိုက်မပေါင်းခြင်းနဲ့မျက်နှာချင်းဆိုင်ဆုံးနေရတာကိုပညာရှိပေါင်းခြင်းလည်းရှာလို့မှမတွေ့လူလဲလူမိုက်မပေါင်းနဲ့အကုသိုလ်လဲကံအကုသိုလ်ကံမိုက်လဲမပေါင်းနဲ့လူမိုက်ရှောင်ရုံနဲ့မပြီးဘူးအကုသိုလ်ကံမိုက်ကိုပါရှောင်ရတယ်အကုသိုလ်ကံမိုက်ကိုရှောင်ရုံနဲ့မပြီးဘူးကိလေသာအမိုက်ကိုပါရှောင်ရတယ်ဘလို့အရသာရှိလိုက်တော့စဉ်းစားကြည့်စဉ်းစားကြည့်လူမိုက်ကိုရှောင်တာလည်းပဲမင်္ဂလာပဲအကုသိုလ်ကံအလုပ်တွေမကောင်းမှုတွေမလုပ်တာမပြောတာမကြံတာလည်းမင်္ဂလာပဲကိလေသာတွေအဝင်မခံတာလည်းမင်္ဂလာပဲပညာရှိကိုပေါင်းပညာရှိကိုပေါင်းအိုးပေါင်းလိုက်တဲ့ပညာရှိသူ့ပညာရှိထင်လို့စိကကိုပညာဟိုပညာရှိထင်လို့စိကအိုးနောက်ကြမှာလူပညာရှိလည်းရှာလူပညာရှိရှာရလည်းမင်္ဂလာရှာမရရင်လည်းပဲကုသိုလ်ကံတွေလုံးကောင်းတာတွေကြီးပဲလုံးကုသိုလ်ကံပညာရှိတွေကိုပေါင်းကံလူလိမ္မာတွေကိုပေါင်းလူမိုက်ကိုရှောင်အကုသိုလ်ကိုရှောင်ကိလေသာကိုရှောင်လူလိမ္မာကိုပေါင်းကံလိမ္မာတဲ့ကုသိုလ်ကိုလုံးပြော့ပေါင်းအိုးသူတော်ကောင်းစိတ်ဓာတ်ကလေးတွေနဲ့ပေါင်းနဲ့တထဆင်းញင်တာပေါ့ဘလို့အရသာရှိလိုက်တော့ပူဇော်တိုက်သူကိုပူဇော်ဘုရားတရားသံဃာကိုပူဇော်မိဘဆရာသမားတွေကိုပူဇော်တဲ့နာလေအိုးသီလဆိုတာပူဇော်တဲ့နဲ့သမာဓိဆိုတာပူဇော်တဲ့နဲ့ပညာဆိုတာပူဇော်တဲ့နဲ့ပူဇော်တဲ့နဲ့အကျင့်ပူဇော်တဲ့နဲ့အတိတွေကိုပူဇော်ရတယ်ပူဇော်တယ်ဆိုတာလေးစားလို့ပူဇော်တာပစ္စည်းဝတ္ထုနဲ့ပူဇော်တာမျိုးထက်ကိုယ်စိတ်မှာသီလလေးရှိအောင်နေဒီသီလလေးပူဇော်တာပေါ့သမာဓိရှိအောင်နေဒီသမာဓိလေးပူဇော်တာပေါ့ပညာရှိအောင်နေဒီပညာလေးပူဇော်တာပေါ့ပူဇော်လိုက်တာပူဇော်မင်္ဂလာပဲအရှင်မောဂလန်ကိုရောမြတ်ကြီးကတော့ဘာဒီပြန်ပြီးတော့စိတ်နဲ့နှလုံးသွင်းပြီးတော့မနတာစိတ်ဖြင့်ဆင်ញင်တယ်လဲတော့မသိပါဘူးတရားဟောတဲ့ပုဂ္ဂိုလ်ကကိုယ်ဆင်ញင်ခဲ့ဘူးတာလေးပြန်ပြောပြတယ်အဲ့လိုဆင်ញင်နေလဲအိမ်လိုက်တာမရှိငိုက်ကိုမငိုက်ဘူးတာလေးဆင်ញင်မငိုက်ယောဂီတို့အိမ်ငိုက်ရင်ဘလို့အာထုတ်မလဲဆိုတာတဲ့အာထုတ်ရင်အိမ်ငိုက်ရင်နေရပုံနေရနီးအဲ့ဒီနီးတွေဟာတရားအာထုတ်တဲ့နီးပါပဲကမ္မထာအာယုံပြောင်းလိုက်တဲ့တရားမပြတ်ဘူးကမ္မထာပြောင်းတာကမ္မထာပြောင်းတော့လည်းပဲဘယ်ကမ္မထာပြောင်းထိနာမိတ်တကနှိမ့်ဆက်လွန်းနေဆိုရင်မနတာစိတ်ကလေးနဲ့ကြံစီစဉ်းစားပြီးတော့တရားနှလုံးစဉ်းစားလိုက်စမ်းပါတရားနှလုံးသွင်းစဉ်းစားလိုက်စမ်းပါအဲ့ဒါလေထိနာမိတ်တကိုပေးနိုင်တာပဲအိုးရှင်မောဂလန်ကိုရောမြတ်ကြီးဘလို့နှလုံးသွင်းနေမှတော့ကိုလည်းအတိအကျစားလည်းမသိဘူးမဟုတ်တာမကြံစီတော့ပါဘူးတရားပဲကြံစီမှာပါတရားကြံစီလိုက်တာနဲ့မငိုက်တော့ဒါပေမဲ့နေကြာလာတော့လည်းငိုက်ပြန်ရောဘုရားရှင်ကိုရောမြတ်ကြီးကမိတ်နေစိတ်နဲ့တရားတွေကိုဆင်ခြင်ပြီးတော့ကြံစီနေတာမှငိုက်သေးတယ်ဆိုရင်ကိုရဘူးတဲ့စာတွေကိုသိတဲ့တရားစာတွေကိုပါဇက်ကလေးနဲ့ရွတ်လိုက်စမ်းပါအတန်ထွက်ပြီးတော့ရွတ်လိုက်စမ်းပါအနည်းဆုံးတော့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏတမ္ပနောဒုက္ခတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိတထာဒေဝမနုဿနံဗုဒ္ဓောဘဂဝါတိတောခါတောဘဂဝါဓမ္မောတန်လိတိကောအကံလိကောအိပတ္တိကောဩပနိကောပစ္စဒံဝိရိတဘောဝိညုသောပရိပန္နောဘဂဝါတောသောကတံကိုဥစုပရိပန္နောဘဂဝါတောသောကတံကိုညာယပရိပန္နောဘဂဝါတောသောကတံကိုတာမိစိပရိပန္နောဘဂဝါတောသောကတံကိုယရိဒံသတ္တနိပုရိသယုဂာနိအထပုရိသပုဂ္ဂလာဧတဘဂဝါတောသောကတံကို
Ahu niyo, bahu niyo, daki niyo, inzali kare niyo, anotdaran punya khedang loka dadi. Tiga dia piore pugu aku yoni lagu, eriga lai yoni yengo, ngai dam siu. Paya pire ni, era le dia atu le ni be. Bi api ma pyo lu no. Yogi ri na le ong pyo da. Tachu a alu ma yo a bu de. Tachu alu ma sin sa ya bu de. Paya ho de ni. Ma pasalana Buddha ni ma. Shin ma Moklan Kulo Myat ji ko ho da. Ai ngai ni de Ekka Tawaka ji ko ho da. Yahana phit aung cint ni de A Shin Myat ji ko ho da. Yahana phit twa ma. Nut de yo a yot da. Khona nya shit nya lo beဟုတ်မှာတော့ခုနပြောသလိုကိုကြောင့်လည်းသူများအနောက်ရှက်မဖြစ်ကိုထိနာမိတာဖြောက်ယုံထိနာမိတာကိုနိုင်ယုံအိုးအရှင်မမောက္ကလံကိုရမြေကြီးရွတ်လိုက်တာစိတ်နဲ့ရွတ်လို့ထိနာမိတာကအာကောင်းနေနှုတ်နဲ့ရွတ်လိုက်တာနိုင်သွားပြီကြာပါဘူးမကြာပါဘူးပြန်ငိုက်တာအဲ့တော့ဘုရားရှင်ကိုရမြတ်ကြီးကမိတ်နှုတ်နဲ့ရွတ်လို့မှငိုက်ပါသေးတယ်စာရိပီရီရွတ်အောင်လို့မှငိုက်ပါသေးတယ်ဆိုကိုလက်ဝိဇံပိတာကိုယ်လက်တွေဆန်တန်းပြလိုက်ရွတ်ချက်နဲ့လှုပ်ပြလိုက်ငိမ့်ပြီးထိုင်းနေလို့ရှိရင်အကျော်တွေတဲ့ပြီးငိုက်နေတတ်တယ်တဲ့ကိုယ်တွေပါလေဆန်တန်းပြလိုက်တယ်လက်တွေပါလေရွတ်ချက်နဲ့ချိုးပြလိုက်တယ်ဒါယောဂီတွေလှုပ်ကူးပြီးသားပါဒီမှာလှုပ်ခွင့်ရှိပါလေလှုပ်ပါဘုရားဟောတဲ့ဤအတိုင်းဆိုလှုပ်တာလှုပ်ကိုယ်ထင်တဲ့ကိုလှုပ်မဲ့ဟာမျိုးဆိုရင်တော့တတိထားပေါ့မှန်လားမှားလားကောင်းလားမကောင်းလားကျွတ်ကျင်နဲ့ချိုးပြလိုက်ဝိဇ္ဇံပိတာကိုယ်လည်းဆန္ဒပြလိုက်မိုက်တာပြောင်းတယ်ခိုင်းနေအတိုင်းညွန်တဲ့အတိုင်းဘုရားရှင်ကိုယ်တော်မြတ်ကြီးညွန်တဲ့အတိုင်းအရှင်မမောက္ကလံကိုယ်တော်မြတ်ကြီးလှုပ်တာပဲထိနာမိတ်နိုင်သွားတာပေါ့ကျွတ်ကျက်နဲ့လှုပ်လိုက်ခုခေတ်လိုပြောရင်တော့နရွက်တွေဆွဲလိုက်နသည်ဆန်စားတွေဆွဲလိုက်လှုပ်ပြလိုက်ပေါ့နိုင်နေတော်ယုံထိနာမိတ်တော့နိုင်တာပေါ့လေသူ့ထက်အားကောင်းရင်တော့မနိုင်မြန်ရှင်မမောက္ကလံကိုယ်တော်မြတ်ကြီးငိုက်သေးတာပဲဒီလိုလေးနီးပြီးလိုက်လှုပ်ကြည့်လိုက်ဒီမနငိုက်တော့ကနေနောက်ငိုက်တော့ကြာရင်ငိုက်တာပဲဦးဇင်းထင်မှလည်းနေသက်စင်တဲ့အချိန်ဆိုတော့ဆုံးဖုံးပေးပြီးတဲ့အချိန်နဲ့တူပါလေတကယ်ငိုက်ရင်မနိုင်ဘူးနော်တော်ရမနိုင်ဘူးနော်အိုးကြည်ညိုစရာကောင်းလိုက်တာဘုရားရှင်ကိုယ်တော်မြတ်ကြီးဦးဇင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုကြည်ညိုတယ်ဆိုတာအဲ့ဒါအော်စာထဲမှာဒီလိုတရားတွေရှိတာလားဘုရားရှင်ကိုယ်တော်မြတ်ကြီးကဒီလိုတောင်တရားတွေအိမ်လိုက်တာတွေတောင်မှအဲ့လောက်ထိဟောခဲ့ပါလားတပိသားယဟန်တစ်ပါးကိုတပိတန်ဃာကိုတပိဒကာဒကမတွေကိုတပိပရိသတ်တွေကိုလူနဲ့ပြမတတ္တဝါတွေကိုဒီလောက်မေတ္တာကြီးတာပါလားမချင်ငိုက်ကွာတော်ယုံသားဆိုရင်ဟဲ့ကောင်မငိုက်နဲ့အဲ့လိုလုပ်ပြမှာကြီးစံဘလောက်မဟာမေတ္တာကြီးမှလဲမဟာကရုဏာဘလောက်ကရုဏာကြီးမှလဲကိုလက်ဆန်တန်ပြီးတော့နေပြန်ငြိမ်လိုက်ပြန်ငိုက်ပြန်ကိုလက်ဆန်တန်ပြီးနေပြန်ငြိမ်လိုက်ပြန်ငိုက်ပြန်အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကပြောတယ်အာလောကပညာယာအလင်းရောင်အမတ်ပညာသမထအထုတ်ထိုင်ရင်တော့အလင်းရောင်ကတိုင်ဝင်လို့ရတာပေါ့အမောင်ဆိုတာတင်ငိုက်တတ်တာအမောင်နဲ့နေငိုက်တယ်အလင်းနဲ့နေငိုက်ခဲတယ်စာကတော့အလောကပညာယာလို့ပြောတာပေါ့လေအလင်းရောင်ကိုအမတ်ပညာပြုလိုက်လို့ပြောတာပေါ့ယောဂီတို့ကြတော့လွယ်လွယ်ပဲပြောလိုက်ခြင်းမျက်စိမိတ်ထားတာနဲ့ဖွင့်ထားတာနဲ့ဘယ်ဟာငိုက်တယ်လဲကိုအတိဆုံးဖွင့်လိုက်ရင်အလင်းရောင်ရသွားတယ်အလင်းရောင်မြင်သွားတယ်ငိုက်တာပြောက်သွားတယ်ဒါကြောင့်မို့မျက်စိမိတ်ထားလို့ငိုက်ရင်ဖွင့်လိုက်အလောကပညာရလို့မိတ်ပါလေမျက်စိမိတ်ပြီးတရားအထုတ်နေလို့ငိုက်နေတပါဆိုရင်ဖွင့်လိုက်ပါလေ
ယောဂီတွေကနေသားတယ်လို့နေဆိုတော့ထိုင်တဲ့အလေးအထားတောင်မရှိကြတော့ဒါမြင်ထိုင်တဲ့အလေးထားမရှိတော့ရက်တဲ့အလေးထားနဲ့နေသလားဆိုတော့လေရက်တော့လေစကားပြောရင်ဟိုငေးတီနေဒါမြင်ရက်တဲ့အလေးထားမရှိတော့လမ်းလျှောက်ပြီးတော့အလေးထားရှိလားဆိုတော့လေထိုင်တဲ့အလေးအထားရက်တဲ့အလေးအထားလမ်းလျှောက်တဲ့အလေးအထားကဆိုးတာမဟုတ်ဘူးကိုထင်ထားတာကြီးကိုလုံနေတဲ့အလေးထားကဆိုးတာဒါမို့ဒီမှာထိုင်မှာရက်ပါလွှားပါလျှောင်းပါလို့ပြင်ပြီးထိုင်မှာရပ်ပါသွားပါလျောင်းပါအခုထိုင်တဲ့ဧရိယာဘုံနဲ့အထုတ်နေကြတဲ့ယောဂီတွေငိုက်ပြီဆိုရင်တဏှာကြီးမို့လို့ငိုက်တယ်မထင်နဲ့9မိနစ်အတွင်းနဲ့ငိုက်တာပဲဘလို့မရအောင်အခုပြောခဲ့သလိုတဆင့်ပြောခဲ့တယ်ဒီကမ္မထာအာယုံကိုအာယုံပြုနေငိုက်တယ်ဆိုရင်တခြားကမ္မထာအာယုံပြောင်းငိုက်တာပြောက်တယ်အဲ့ဒါမှမပြောက်သေးဘူးပြန်ပေါ်လာတယ်ဆိုရင်စိတ်ထဲကစားပြီးနှလုံးသွင်းဆင်းခြင်းတော်ရုံဌိနမိတ်တာပြောက်တယ်အဲ့ဒါမှငိုက်ပါသေးတယ်ဆိုရင်အတန်ထွက်ပြီးစိတ်ထဲကရွတ်တာထက်နှုတ်ကနေနှုတ်တရွတ်လိုက်စမ်းပါပြောက်တယ်ငိုက်တာအဲ့ဒါမှမရဘူးဆိုရင်တော့ကိုယ်လက်ဆန့်တန်းပြလိုက်စမ်းပါရွတ်ချက်နဲ့လုံးလိုက်စမ်းပါနေရွက်ဒီပါလေးဆွဲပြလိုက်စမ်းပါအဲ့ဒါမှမရဘူးဆိုရင်တော့မျက်လုံးဖွင့်လိုက်စမ်းပါတဲ့အလုံးကလင်ညာရအလင်းရောက်ထိန်ထိန်လင်းလင်းဘယ်လိုလုပ်နိုင်မလဲအဲ့ဒါရှင်မောကလန်ကိုရိုမြတ်ကြီးကြည်သမ်းမအောင်သောဝဆတ္တဘယ်လောက်နားထောင်နေဘုရားရှင်ကိုရိုမြတ်ကြီးပြောတာပြောစကားဆိုစကားနားထောင်လိုက်ပုံများလိုက်ပြီးတော့နေတာအဲ့ဒီတိုင်းလူပြောရင်လိုက်ကျင့်တာပေါ့ဘုရားရှင်ကိုရိုမြတ်ကြီးခိုင်းတဲ့အတိုင်းပြောတဲ့အတိုင်းတသွေးမတိုင်းလိုက်လုပ်တယ်မျက်လုံးဖွင့်လိုက်တကယ်အံ့စရာကောင်းတယ်မျက်လုံးဖွင့်လိုက်တယ်ထိနှံ့မိတာမရှိတော့ကြောက်ပါမငိုက်တော့ဒါပေမဲ့ခဏနေတော့ငိုက်ပြန်ရောငိုက်တာပဲဖျက်ရှိကိုရမြတ်ကြီးလည်းတိနေတယ်တကူတော်နဲ့ဟောပြီးနေတာကိုသိနေတာကိုမျက်စိဖွင့်လဲငိုက်ပါလေဆိုတော့ဘုရားရှင်ကိုရမြတ်ကြီးကမျက်စိဖွင့်လို့မှငိုက်ရင်နဲ့မတ်တက်ရလိုက်ထိုင်းနေတဲ့ဧရိယာဘုတ်ကနေမတ်တက်ရပ်ပေးလိုက်တာနဲ့ဧရိယာဘုတ်ကိုပြောင်းပေးလိုက်တာထိုင်ရမတ်တက်ထိုင်တော့ငိုက်တဲ့သူကမတ်တက်ရလိုက်ငိုက်တော့ဘူးဘာလို့ကြာမငိုက်တာလဲဆိုရင် तू မငိုက်နိုင်တယ်လို့မငိုက်တာတချို့မတ်တက်ရက်ကိုငိုက်တာရှင်မမောကလန်ကိုတော်မြတ်ကြီးလည်းငိုက်တယ်မတ်တက်ရက်ကြီးထိနာမိတ်တာဘလို့ကြောက်เสียကောင်းနေကြီးထိနာမိတ်တာဘလို့ကြောက်เสียကောင်းလေသောတာပန်မပေဘူးထိနာမိတ်တာကိုတခါတခါမပေဘူးထိနာမိတ်တာအချင်းနိုင်မှုသိုးတယ်နော်အာယုံပြုတ်ကြည့်လိုက်ပေါ့အိုးတော်ရိပ်တောင်ကြီးမှာရှင်မမောကလန်ကိုတော်မြတ်ကြီးတပါးတည်းမတ်တက်ရက်ဘုရားရှင်ကိုယ်တော်မြတ်ကြီးတကူနဲ့ဟောတယ်ကိုတွေ့တာတပါးနဲ့အိုးကြည်ညိုလိုက်တာသောဆတ္တဒီလိုလေးနေဆိုနေတာပဲဒီလိုလေးနေဆိုနေတာပဲပင်ပေးတဲ့အတိုင်းလိုက်ပြီးတော့နေတာပဲကျင့်တာပဲဒါပေမဲ့ခက်တော့ခက်တယ်နော်ထိုင်လို့ငှားရင်မတ်တရက်လို့ရှိရင်မတ်တရက်တဲ့ခဏထားလှုပ်ရင်ကိုပဲအလုံးမခံဘူးတချို့ခုဘုရားရှင်ကိုယ်တော်မြတ်ကြီးဣရိယာပုပြောင်းလိုက်ဒီဧရိယာဘုံနဲ့ငိုက်ရင်ဟိုဧရိယာဘုံပြောင်းလိုက်ဆိုတော့ထိုင်တာနဲ့ငိုက်ရင်ဘာလို့ထမတ်တရက်လို့မှငိုက်သေးတယ်ဆိုရင်တော့လမ်းလျှောက်နိုင်မတ်တရက်တော့ငိုက်တဲ့သူရှိတယ်ကဲလမ်းလျှောက်လိုက်ဆိုတော့လမ်းလျှောက်ပြီဆိုတော့ဘယ်လိုလုပ်ငိုက်တာရှိတော့မှာလဲထိနာမိတ်တဲ့အချင်းနိုင်မှုလွေပြေးပြီလမ်းလျှောက်နေတယ်ဈဉ္ဉံလျှောက်ပြီကိုယ်အလုပ်ကိုလုပ်နေတဲ့အချင်းငယ်မြမှုကဖြည့်ဆည်းလို့မရဘူးကိုယ်အလုပ်ကိုလုပ်နေတဲ့အချင်းငယ်မြမှုကဖြည့်ဆည်းလို့မရဘူးအာယုံပြုကြည့်လိုက်တော့ရှင်မမောလန်ကိုရောမြတ်ကြီးဈဉ္ဉံလျှောက်အန်စရာကောင်းလိုက်တာထိနာမိတ်တာဈဉ္ဉံလျှောက်နေတော်မူတဲ့ရှင်မမောလန်ကိုရောမြတ်ကြီးတောင်ဝင်နှိမ့်ဆက်ကလမ်းလျှောက်ရင်ငိုက်နေတယ်လမ်းလျှောက်ရင်ငိုက်နေတယ်ဝင်းနေဘာတရားမှတတိဝရိယဉာဏ်နေနဲ့မဝင်လာတော့ဘူးအစရာကောင်းတာလမ်းလျှောက်ရင်ငိုက်တဲ့သောတာပန်ကြီး
Ozino di ma ngai de tu a pim pio. Ngai ma be, ku la ngai chi ngai ma be. Di phone ngai de, ngai lo de yam si ku tin po beta nai ma do. Ngai de so la yahana ma pe da. Shema ma ko la ni no mai di. Shema ma ko la ko ro mye ji do ngai di da. Lan shao yin ne ngai ni de. Bia shin ko ro mye ji ka lan shao yin ne ngai da ko phyauk pong phyauk ni pyo pi lai pian ne. Taya ya si chin long lo. Taya ya si chin long lo. လမ်းလျှောက်ရင်းနဲ့မှငိုက်တယ်ဆိုရင်တဲ့သွားအိတ်လိုက်တော့တဲ့တကယ်သွားအိတ်တာအချင်းငိုင်ပြီးထိနာနှိမ့်ဆက်တော့အာကြည့်လို့လဲအိတ်လိုက်လဲအိတ်လို့နိုးလာတာနဲ့စိတ်ကြီးနေတယ်ပစ္စလခပိတ္တာအိတ်ရတာတော့မဟုတ်ဘူးတရားလေးနှလုံးသွင်းပြီးအိတ်ချင်မိမယ်ဒီထိနာမိတ်တာကတော့ငါ့ကိုနှိမ့်ဆက်နေပါလားငါသူ့ကိုနိုင်အောင်တိုက်ဖို့ရတရားလူချင်းတဲ့စိတ်နဲ့ဘာလို့ရမှာလဲအိတ်ရမှာတရားလူချင်းတဲ့စိတ်နဲ့အိတ်တဲ့ပုဂ္ဂိုလ်များနိုးရင်လန်းဆန်းကြီးလင်းနေတာအိတ်ငယ်ရကနေအိတ်ချလိုက်တဲ့အိတ်အေးဝသွားတယ်လူပြောရင်လန်းဆန်းတယ်အဲ့ဒီကြတော့ပြန်တရားအားထုတ်တယ်ထိုင်ရက်ချင်းရသွားချင်းသွားလျောင်းချင်းလျောင်းအဲ့ဒီမှာတည်းယဟန္တာဖြစ်တယ်သိစီခြင်းလိုက်တာနားကလေးစီခြင်းလိုက်တာတရားအားထုတ်ပုံအားထုတ်နည်းဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့စိတ်ဓာတ်တော်ကြီးကြည်ညိုလိုက်တာဒီစာဖတ်ရတော့ကြီးစမ်းငိုင်ရင်းနဲ့အားထုတ်လို့ရမယ်ထင်နေတာဘယ်ရတော့အားထုတ်ရင်းနဲ့ငိုက်ရင်တော့အထုတ်ပုံအထုတ်ပြီးသင်ပြီးအဲ့ဒီကြတော့မှဖယားကြီးညိုတရားကြီးညိုတန်ခါကြီးညိုဘလောက်ထိကြီးညိုသွားတော့ဆိုဒီလိုသားဆိုတို့ငိုက်ရင်းနဲ့မတိတော့ကပေးတီဆော်ခဲ့တာတွေဟာတို့အမားကြီးပါလားကိုယ့်ကိုဖြစ်ခဲ့တယ်ဒီစားတွေးတော့မှဒီစားသာစောစောကတွေးခဲ့ရင်ဒီတရားသာစောစောကနာခဲ့ရရင်တို့ငိုက်တယ်အဲ့လိုလေးလိုက်ပြင်းနေပြင်းလို့လမ်းလျှောက်ရင်းနဲ့မှငိုက်တယ်ဆိုရင်အိတ်ဖြစ်လိုက်မှာနိုးတာနဲ့ဆက်အားထုတ်အိတ်တဲ့ထဲမှာလည်းအားထုတ်ခြင်းစိတ်ကပါသွားတယ်အိတ်ပြောနေတဲ့အခိုက်မှာအတွင်းတက်ကအားထုတ်ခြင်းစိတ်လေးကပါသွားတယ်အရသာရှိလိုက်တာဒီစားတွေဖတ်ပြီးတော့ဒီတရားတွေနားပြီးတော့ဘုသူကြည်ညိုရမှလဲလို့မင်းတရားကြည်ညိုလိုက်တာဖျားကြည်ညိုလိုက်တာဒီတရားအစ်စ်တွေမပြောက်မပြက်အောင်စောင့်ရှောက်တော်မူခဲ့ကြတဲ့တန်ဃာတော်တွေကိုကြည်ညိုလိုက်တာကြည်စမ်းတကယ်သာမသိဘူးဆိုရင်တကယ်သာဒီတရားမျိုးမနာရဘူးဆိုရင်တကယ်သာဒီတရားစာမျိုးမဖတ်ရဘူးဆိုရင်ကိုဘဝခဏထားပါရှင်မမောက္ကလံကိုတော်မြတ်ကြီးကိုသာဖျားခေါ်မပေးဘူးဆိုရင်ယဟန္တာဖြစ်ဘူးရှင်မမောက္ကလံကိုတော်မြတ်ကြီးယဟန္တာဖြစ်သွားတာဒီဖယားတိဟုသောမိတ်ဆွေကောင်းရဲ့အထောက်အပံ့ကျေးဇူးကတဝက်ဘုရားရှင်ကိုတော်မြတ်ကြီးတိဟုသောဆရာသမားကောင်းရဲ့ကျေးဇူးကတဝက်လို့မထင်နဲ့တဲ့အပြည့်တွေတဝက်မဟုတ်ဘူးတဲ့ညီတော်အာနန္ဒသောတာပန်ဖြစ်တာလေဘုရားရှင်ကိုတော်မြတ်ကြီးမိန့်ခဲ့တယ်တဝက်မထင်နဲ့အပြည့်တွေယောဂီတို့နားလေပါသဘောပေါက်ပါသိတဲ့တရားတွေအများကြီးသိတဲ့တရားတွေကိုမသိသေးပေမဲ့အဲ့ဒီတရားတွေမပြောက်သေးဘူးဒီကိုရင်လေးတွေစာတက်နေတယ်ဒီဥစဉ်တွေစာသင်စာချနေတယ်ဒီဆရာတော်တွေဟောနေပြောနေကြက်တွေရေးနေမှတ်နေတယ်မပြောက်သေးဘူးဘလောက်ကြီးညိုဖို့ကောင်းလိုက်လဲတန်ခါလို့လူမှုကိစ္စလဲကူထွန်ပေးလို့ကြီးညိုတာမျိုးမဟုတ်ဘူးလူမှုကိစ္စအယောင်းဝယ်လိုက်ကူလုပ်ပြီးလို့မဟုတ်ဘူးတန်ဃာတော်တွေကိုဘာလို့ကြည်ညိုတာလဲဒီတရားမျိုးတွေမပြောက်မပြက်အောင်ဒုဘောတတော်ကိုခံပြီးတော့ကိုယ်ဆုံးလေးကိုခံစားပြီးတော့ဘု து အကျိုးအတွက်ရည်လို့မငဲ့ဘဲနဲ့တလောကလုံးအတွက်ရည်လို့မဟာမေတ္တာတွေရှိကြလို့သန္တရာဒုက္ခဆင်းရဲဒုက္ခရောက်နေတဲ့တတ္တဝါတွေအတွက်မဟာကရုဏာတွေရှိကြလို့ဘုရားရှင်ကိုယ်တော်မြတ်ကြီးမဟာမေတ္တာမဟာကရုဏာမဟာမုဒိတာရှိသလိုမျိုးယဟန်တန်ဃာတွေကလိုက်ပြီးကျင့်နေကြလို့ဒီသားတွေဆောင်းနိုင်တာပေါ့စာချစာသိနေဘယ်သူကပတ်စံပေးတယ်ဘယ်သူကယာဓုပေးတယ်ဘယ်သူကဘွေဓုကုံလူတွေဘာလုပ်တယ်တ
ဒါရီမဲ့လို့လည်းမဟုတ်ပတ်စံမဲ့လို့လည်းမဟုတ်ယာတုမဲ့လို့လည်းမဟုတ်ဂုံမဲ့လို့လည်းမဟုတ်အာယုံပြုတ်ကြည့်လိုက်စမ်းကိုရင်နေဦးစင်းနေဆရာတော်တန်ဃာတော်လေးစိတ်ကလေးဘလောက်ရှင်းနေတော့တရားမပြောက်ဘူးပဲတရားမပြောက်ဘူးပဲအိုးတရားများပြောက်ရင်လေဒီလူတွေကြိတ်တော့ထိုင်ကြိတ်တော့ရကြိတ်တော့လမ်းလျှောက်ကြိတ်တော့လဲအိတ်ထိုင်တာကြာတာကြာရင်ကြာမယ်တရားတော့ရက်တာကြာရင်ကြာမယ်တရားတော့မရနိုင်ဘူး။အော်အဲ့ဒီကြမှာတရားကြည်ညိုမှတန်ခါကိုဘိုးကြည်ညိုတယ်တရားကြည်ညိုမှဘုရားဘိုးကြည်ညိုတယ်ဆိုတာနားလည်သိကျင်တာပါ။တန်ခါတဲ့တရားလူကျင်တဲ့သူတွေကိုပြောပြမှနားလည်တာပေါ့တရားလည်းမလူကျင်မဲနဲ့တန်ခါဒီတို့တော့ဥစ္စာတင်ကိုလည်းပါဆိုင်။သူလည်းသူ့လို့သူလုပ်တာပဲလို့ထင်ကြလိမ့်မယ်။လောကကြီးမှာတချို့ကကိုယ်အလုပ်ကိုလုပ်တယ်ကိုယ်အတွက်တောင်အကျိုးမရှိဘူး။တချို့ကကိုယ်အလုပ်ကိုလုပ်တယ်ကိုယ်အတွက်အကျိုးရှိတယ်တချို့ကျတော့ကိုယ်အလုပ်ကိုလုပ်တယ်သူများအတွက်လည်းအကျိုးရှိတယ်လို့အဲ့ဒီကျမှလောကကြီးကိုလည်းမြင်တတ်သွားတယ်ယောဂီတို့ပြောတာနားထောင်မှုမဟုတ်ဘူးကြားတယ်ဘာလို့ပြောတာကြီးကိုနားထောင်ခြင်းရတာလေလို့မဆူပါဘူးလေကိုယ်အလေးအထားနဲ့ကိုယ်အကျင့်ကိုကဒီလိုကြီးနေကြကြတာဟုတ်နားထောင်ဖို့မဟုတ်ဘူးကြားတယ်ကြားတာကိုမသိတဲ့သူကသာနားထောင်ဖို့အတင်းခရူးဆိုင်ရတာကြည့်ဖို့မဟုတ်ဘူးမြင်တာကိုမသိတဲ့သူကသာကြည့်ဖို့တအားခရူးဆိုင်ရတာကြားတဲ့ထဲမှာကိုမပင်ပန်းဘူးမြင်တဲ့ထဲမှာကိုမပင်ပန်းဘူးနားထောင်ခြင်းတဲ့ထဲမှာလူရောစိတ်ရောပင်ပန်းနေကြည့်ခြင်းတဲ့ထဲမှာလူရောစိတ်ရောပင်ပန်းနေတယ်ဘောပေါက်ပါနားလေပါတကယ်တရားအားထုတ်နေတာကိုခဏထားလိုက်အခုတရားခေါ်ပြီးနေရင်လည်းကိုနားထောင်ခြင်းနေတာဘလောက်ပင်ပန်းလဲဒီကပြောရင်တော့တစ်မျိုးမပြောဘဲငြိမ်နေရင်တစ်မျိုးနားထောင်တာနဲ့ကြားတာနဲ့တခြားစီကြားတာသိဖို့ဆိုတာရဲ့အဓိပ္ပာယ်ကိုသိအောင်ပြောတာပါကြားမှန်သိကြားတယ်မဟုတ်ဘူးနော်ကြားတာရဲ့အဓိပ္ပာယ်ကိုသိဖို့ကြားတာလည်းသိတယ်ကြားတာရဲ့အဓိပ္ပာယ်လည်းသိတယ်နားထောင်ခြင်းဖို့ဆိုရင်အားရပါနေတယ်ကျေးဇူးတော်ရှင်ဆရာတော်ရဲ့ဤတပါဆေယုံတက်နေလို့သွားကြတော့လူနာမေးတာမို့အိုးကိုကြောက်သွားတယ်ဆရာတော်ဘုရားအဲ့လိုမမိတ်မှနဲ့ဗျာဟာဥစ္စာကိနာကြီးလာတယ်ကွာဆရာတော်ရက်တော့90ကျော်ဟာအရှင်ဆုံးသားစီဖျားကြောက်တာဟာမလုပ်ပါနဲ့ဗျာလို့ကိုကရှောက်လိုက်ရတယ်ဆရာတော်ကိုကိုချစ်လဲချစ်လို့ပြောတာပါဟာဆရာတော်ဗျာအဲ့လိုမဟုတ်ပါဘူးဗျာဆရာတော်တပည့်တော်ဆရာတော်နဲ့စကားပြောကြည့်တော့ဆရာတော်ဘယ်နာကနာလဲဘယ်နာကဘလို့ဖြစ်လဲနေတာရဲ့လားမေးကြည့်စကားစနီးပြောရင်တော့အေးတဲ့တရားနဲ့နေတာပဲကိုလည်းဟောပြောနေတာပဲတတ်တော်90ကျော်ပါဟောပြောတာကတပိုင်းမဲ့နေတော့တော်တော်ပင်ပန်းတာပဲကွာနေတတ်ဖို့တော်တော်မလွယ်ပါလားတဲ့ဆရာတော်ရမေးဆရာတော်ဘုရားတပည့်တော်လည်းခါနာဘူးတဲ့ဗျာဘယ်လောက်ထိခါနာလဲဆိုလှုပ်လို့ကိုမရဘူးဗျာကတင်ပေါ်မှာလုံးဝကိုလှုပ်မြောင်လှုပ်ရင်ကိုအိုးတန်ညွန်ကြီးနဲ့ထိုးတယ်လို့ပေါ့လှုပ်ရင်ကိုမီးဘူးကြီးနဲ့ကတ်လိုက်တယ်လို့ပေါ့လှုပ်လို့ကိုမရဘူးဗျာအဲ့လောက်ထိခါနာတာဗျာအဲ့ဒီအချိန်တပည့်တော်ကလှုပ်မရရင်မလှုပ်ဘူးဗျာလှုပ်မရတော့မလှုပ်ဖဲနေတဲ့တာပေါ့ဗျာယောဂီတို့လှုပ်မရတဲ့အခိုက်မှာမလှုပ်ဖဲနေနိုင်ဖို့ကျင့်ရတဲ့ပုဂ္ဂိုလ်တွေဟာလှုပ်ရတုန်းကတည်းကမလှုပ်ဖဲနေနိုင်အောင်ကျင့်နေတာလှုပ်ရရင်လှုပ်ရမယ်မှန်သိရပါလေလှုပ်ရရဲ့သားနဲ့မလှုပ်ဖဲကျင့်တာဟာမလှုပ်ရတဲ့အချိန်မှာလှုပ်ခြင်းနဲ့စိတ်တွေပူပေါ်လာတတ်ပါလေဓမ္မတဘာဝကိုနက်သေးသေးချာချာစီစစ်နဲ့သိစေခြင်းပါလေလှုပ်မရမလှုပ်ဘူးပေါ့ဗျာဆိုတာအကျင့်မလှုပ်တာမဟုတ်ဘူးအသိနဲ့မလှုပ်ချင်တာလှုပ်မြတဲ့အခါမှာမလှုပ်ဘူးဆိုတာဒီမလှုပ်ဖဲနေလိုက်တာဒီ
အကျင့်နဲ့မလုပ်တာမဟုတ်ဘူးအတိနဲ့မလုပ်တာအဲ့ဒီအတိအဲ့ဒီတတိအဲ့ဒီဉာဏ်သာလွတ်နေရင်လှုပ်ချင်တယ်ဆိုတဲ့တဏှာတွေပါလာတယ်ဒီလိုသာငြိမ့်နေတော့ဒုက္ခပါပဲဆိုတဲ့ဒေါသတွေပါလာတယ်လှုပ်မှဖြစ်မှာပေါ့ဆိုတဲ့ဒိဋ္ဌိတွေပါလာတယ်ငါလှုပ်ကြည့်အောင်မယ်ဆိုပြီးတော့ငါလှုပ်နိုင်တယ်ဆိုပြီးတော့မာနတွေပါလာတယ်ဆရာတော်ဘုရားကြီးတော့ဘာမှသိတာမပြောပါဘူးကိုယ်ဆရာသမားတွေအားလုံးအိုးကိုယ်ထက်အစရာထောင်မကသိတာဆရာတော်ဘုရားတပြည့်တော့လှုပ်မရတဲ့အချိန်မလှုပ်ဖဲနေလိုက်တာမို့အေးဟုတ်တယ်ကွာတဲ့လှုပ်မရတဲ့အချိန်မှာမလှုပ်ဖဲနေတဲ့အခါမှာအားတစ်ခုတော့စိုက်ထားတယ်ယောဂီတို့ဆရာတော်ဘုရားကြီးမိတ်ပါလေအားတစ်ခုစိုက်ပြီးတော့လှုပ်ချင်တာကိုမလှုပ်အောင်နေတယ်လို့မိတ်ပါလေအဲ့ဒီအားဒီအကျင့်အားတစ်ခုခုနဲ့စိုက်ရတာပါတကယ်တမ်းသာအတိရှိလို့ရှိရင်လှုပ်မရမလှုပ်ဘူးကွာမလှုပ်ဖဲနေနိုင်တဲ့အတိမျိုးဟာအားတစ်ခုစိုက်စရာမလိုတော့ပါဘူးဆရာတော်ဘုရားကြီးကိုလေးစားပါလေကြီးညိုပါလေဒါပေမဲ့ဦးဇင်းတို့ယောဂီတွေကိုနားလည်အောင်တရားအနေနဲ့နားလည်အောင်ပြောပြတာကြည့်လေယောဂီတို့အခုမပြောဘဲငြိမ်နေတော့မှသိတာနားထောင်ခြင်းနဲ့အားတစ်ခုစိုက်ထားလေနိနားထောင်ခြင်းနဲ့အားတစ်ခုစိုက်ထားလေနိဘာလို့စိုက်တာလဲအဲ့ဒါတရားအထုတ်တဲ့ဝိရိယများအောင်းမိနေလားကိုကြားခြင်းတာကိုကြားခြင်းပြီးတော့အတင်းစိုက်ထားတဲ့နောက်ကကိလေသာအရှိန်ကြီးပြောတယ်နော်ရဲရဲဆက်ဆက်ပြောတယ်နော်အရှင်ဘုရားတရားနာတာပဲကိလေသာရှိသလားလို့မေးခြင်းမေးရှိတယ်လို့ပြောရတယ်အနုတ္တယကိုမဟုတ်ဘူးပါလာတယ်ဘာဖြစ်လို့အဲ့လိုဒီပြောရတာလဲဆိုတော့မပြောဘဲငြိမ်နေလိုက်တဲ့အခါမှာနားထောင်ခြင်းရကနေဘာဖြစ်လဲစောင့်ခြင်းနေတယ်စောင့်မျှော်နေတာပါလာတယ်ဘာလို့စောင့်မျှော်နေရတာလဲဆိုကိုစောင့်ရင်ပြောမယ်ထင်နေတာပြောတာမပြောတာဟောတဲ့ဘုန်းကြီးအပိုင်းပြောတာမပြောတာပြောတဲ့ဘုန်းကြီးအပိုင်းအဲ့ဒါကိုနားထောင်လို့ပဲကြားနေသလိုလို့ကိုစောင့်နေရင်မဲ့ဟောတော့ပြောတော့မလို့အများကြီးတွေ့ရတယ်အများကြီးသိတာတယ်ချားတယ်သိတယ်လေဘာဖြစ်မြင်တယ်သိတယ်လေဘာဖြစ်လဲထိတ်တယ်သိတယ်လေဘာဖြစ်လဲဖြစ်တယ်သိတယ်လေဘာဖြစ်လဲကိုယ်ကြားတာသိပါလေနဲ့နားထောင်ရင်နေကြားတာမသိဘူးမြင်တာသိနိုင်ပါလေနဲ့မသိဘဲနဲ့ကြည့်ခြင်းနေရင်မြင်တာမသိတော့ဘူးနားမရှုံနဲ့နော်နာမလျက်နဲ့နမ်းရှူခြင်းနေရင်နာနာမသိတော့ဘူးရှားပေါ်မှာအရသာတွေစားမိနေပါလျက်နဲ့စားချင်နေရင်ရတာမသိတော့ဘူးထိတာသိပါလျက်နဲ့ထိခြင်းနေရင်တို့ခြင်းနေရင်ပုတ်ခြင်းနေရင်ဖိခြင်းနေရင်ထိတာမသိတော့ဘူးတရားအထုတ်တဲ့ယောဂီတို့ကိုတရားကိုမှတ်ပါကိုတရားကိုရှုပါကိုတရားကိုအားထုတ်ပါမပြောဘဲငြိမ်လိုက်ပါတော့မယ်ဟိုကြည်စမ်းကိုတရားအားထုတ်ဆိုတော့လေဟိုနာလုံးဒီနာလုံးဟိုဟာလေးလုံးဒီဟာလေးလုံးစိတ်ကလေးဖြစ်နေပုံများကြည်စမ်းမိခဲ့ပေါ်တက်နေမိတဲ့ကလေးလေးနေတာရေးလေးကြားလေခုံဒီခုံဟိုဆွတ်ဒီဆွတ်ဟိုကြည်စမ်းကိုယ်စိတ်ဟာကြည်စမ်းပါလာခဲ့တဲ့အချင်းဟိုဟာလေးမှတ်ချင်းဒီဟာလေးမှတ်ချင်းဟိုလိုလေးလှုပ်ချင်းဒီလိုလေးလှုပ်ချင်းခွက်ကိုမှတ်ကြည့်လိုက်ဆိုတော့မှတ်ပါရှုပါအားထုတ်ပါကိုယ်စိတ်ကလေးနဲ့ကိုမှတ်နေကြလှုပ်ပါအပြစ်မပြောဘူးတော့လှုပ်သေချာလှုပ်ကြည့်အဲ့ဒီနေရာလေးကိုမှတ်နေကြဆိုရင်လည်းအဲ့ဒီနေရာလေးကိုမှတ်အဲ့ဒါလေးကိုမှတ်နေကြဆိုရင်လည်းအဲ့ဒါလေးကိုမှတ်အဲ့ဒီလိုလေးကိုကြည့်နေကြဆိုလည်းအဲ့ဒီလိုလေးကိုကြည့်နေကြည့်လိုက်ပါ
နေကြည့်လိုက်မရှုအဲ့လိုလေးနေကြည့်လိုက်အခုမှတ်ခိုင်းတာလေးကိုမှတ်ပါနော်ရှုခိုင်းတာလေးကိုရှုပါနော်နေခိုင်းတယ်လို့လေးနေကြည့်ပါနော်လုပ်ကြည့်ပါနေကြည့်ပါစိတ်ပါလက်ပါလုပ်ကြည့်ပါစိတ်ပါလက်ပါနေကြည့်ပါအထောက်ကြည့်ပါရတယ်ဘယ်နေရာပဲဖြစ်ဖြစ်လုပ်မှဘယ်ဟာလေးပဲဖြစ်ဖြစ်မှဘလူလေးပဲဖြစ်မှရှုကြည့်ဒီတစ်ခါကျတော့လုံးဝမမှတ်ဖဲနဲ့အေးနေပြီးစောစောကနေရာလေးကိုဂယုစိုက်ခံများလေးနေကြည့်လုံးဝမမှတ်နဲ့လုံးဝအားမဆိုင်နဲ့စောစောကပြောတော့ကလိုက်မှတ်တဲ့သူတွေနော်အခုမမှတ်ဘူးဟာငါမမှတ်ဘူးဟာငါမမှတ်တော့အဲ့ဒီနေရာလေးကိုမသိနိုင်ဘူးလားငါမမှတ်တော့အဲ့ဒါလေးကိုမမြင်နိုင်ဘူးလားမတွေ့နိုင်ဘူးလားလို့ကိုယ့်ဟာကိုပြန်တော့ကြည့်ပြန်နေကြည့်မှတ်ပြီးတော့နေတာကတစ်မျိုးမှတ်ဖဲနဲ့နေတာကတစ်မျိုးရှုပြီးတော့နေတာကတစ်မျိုးမရှုဘဲနဲ့နေတာကတစ်မျိုးယောဂီတို့ထဲမှာမှတ်နေတဲ့လူတွေရှိတယ်မမှတ်နဲ့မရှုနဲ့တော့ဒီတစ်ခါသိတာတယ်ဒီမှာကြက်နေတယ်မှတ်တဲ့လူရဲ့စိတ်ရဲ့မမှတ်ဖဲနေတဲ့လူရဲ့စိတ်ရဲ့ဘယ်သူကကြက်နေတယ်လဲကိုယ်အသိဆုံးဘယ်သူကတင်းနေတယ်လဲကိုယ်အသိဆုံးဘယ်ဟာကအားဆက်ရနေတယ်လဲကိုယ်အသိဆုံးမမှတ်ပါနဲ့နာသီဝနှုတ်ခမ်းများမှာတိုးတယ်မှတ်တုံးကလည်းတိုးတယ်သိတယ်မမှတ်လည်းပဲတိုးတယ်သိတယ်မတူလားတူလားပြန်ကြည့်တူပါပဲဆိုဘာလို့မှတ်နေမှာတော့အားဆိုင်ပြီးတော့ဝမ်းပိုက်မှာပိန်နာဖောင်းတာရှိတယ်မှတ်တုံးကလည်းပိန်နေဖောင်းတယ်မမှတ်တော့လည်းပိန်နေဖောင်းတယ်သိတာပဲရင်ဘက်လည်းခုံတယ်မှတ်တုံးကလည်းသိတယ်မမှတ်တော့လည်းသိတယ်တူပါပဲဆိုဘာလို့အားအတင်းဆိုင်နေမှာတော့ဘာလို့အားတင်းဆိုင်နေမှာရှင်ဘုရားမတူဘူးဘုရားမတူဘူးစောစောကတတိတော်အားဆိုင်ပြီးမှတုံးကနာသီဝနှုတ်ခမ်းများမှာတိုးပုံထိပုံကတစ်မျိုးအခုအရှင်ဘုရားပြောသလိုဒီတော့မမှတ်ဖဲနဲ့နေကွာဆိုပြီးတော့စိတ်ကလေးကအဲ့ဒီကိုဂယုစိုက်ခံများကိုလောက်တာမဟုတ်ဘူးမှတ်တုံးကတိုးတာလေးရယ်မမှတ်ဖဲနဲ့နေတော့တိုးတာလေးရယ်တိုးတာလေးနှမျိုးမတူဘူးဖေ။မတူဘူးဖေ။ပိန်နာဖောင်းတာလေးလည်းမတူဘူးဖေ။ရင်ဘက်ကခုံတာလေးလည်းမတူဘူးဖေ။ယောဂီတို့ဆက်ပြီးပြောပြီးဖို့ကယောဂီတို့ကိုယ်တိုင်သိချာနေကြည့်လာမှလိုက်လို့ရမှာနော်။လုံးမို့တောင်ကပယံမို့တောင်ဆောင်မို့ကိုတွန်းတင်တဲ့ကြောက်တုံးတွေပြုတ်ကြတယ်လို့ကြားသွားပါလိမ့်မယ်။မှတ်ဆိုတော့ကမှတ်ခဲ့တယ်လို့ရှုဆိုတော့ကရှုခဲ့တယ်လို့မမှတ်ဖဲနေမရှုဘဲနေပြီးတော့အဲ့ဒီနာလေးတတိထားယုံလေးပဲမိမိစိတ်မှာတတိရှိလေးနဲ့ပဲတိုးတာတိနေတယ်မှတ်တုံးကလည်းတိုးတာပဲမမှတ်ဖဲနဲ့ဒီတိုင်းနေတော့လေတိုးတာပဲအဲ့ဒီတိုးတာနှစ်ခုမတူဘူးဗျာမှတ်လို့တိုးတာရဲ့မမှတ်ဖဲနဲ့တိနေတဲ့တိုးတာရဲ့မတူဘူးဆိုရင်ဘယ်ဟာကမှန်တယ်လဲဘယ်ဟာကအစ်စ်လဲဖြေစရာမလိုဘူးယောဂီတို့သိဖို့နေကြည့်ဖို့တကယ်လက်တွေ့နေကြည့်ဖို့အဲ့ဒါလောက်ကလေးတော့သိစေချင်ပါလေတရားအထုတ်တဲ့ယောဂီတွေအဲ့လောက်ကလေးတော့နားလည်စေချင်ပါလေဘုရားရှင်ကိုရောမြတ်ကြီးတော်မှာအရှင်မမောဂလန်ကိုရောမြတ်ကြီးကိုတစ်ခုစီနီးညွန်ခဲ့တာလိုက်ပြီးနေကြည့်တာလေဘုဇင်းတို့လည်းဘုရားရှင်ကိုရောမြတ်ကြီးရဲ့တပည့်သားတော်ကယဟန်တစ်ပါးအနေနဲ့နေတတ်အောင်နေကြည့်တတ်အောင်ပြောပြတာပဲနေကြည့်ရလားနေရလားတိုးတာနှစ်ခုမတူတစ်ခုခုလွဲပြီလေပိန်နာဖောင်းတာနှစ်ခုမတူတစ်ခုခုလွဲပြီလေရင်ဘက်ခုံတာနှစ်ခုမတူတစ်ခုခုလွဲပြီလေမြတ်သောအဖြစ်ကတော့ကိုမတ်တာမှာအမှန်ထင်းနေကြတာကိုရှုတာမှာအမှန်ထင်းနေကြတာကိုကြည့်တာမှာအမှန်ထင်းနေကြတာကိုကြည့်တာအမှန်ထင်းနဲ့ကိုမြင်တာအမှန်မထင်ဘူးလက်မခံဘူးကိုနားထောင်တာအမှန်ထင်နဲ့ကိုကြားတာအမှန်မထင်ဘူး
ကိုနန္ဒအမှန်ထင်တယ်ကိုနန္ဒကိုအမှန်မထင်ဘူးကိုစားတာကိုအမှန်ထင်တယ်ကိုရှာပေါ်သိတာကိုအမှန်မထင်ဘူးကိုထိတာမှအမှန်ထင်တယ်ကိုနဲ့ထိဆုံးနေတာတွေကိုအမှန်မထင်ဘူးအိုးကြောက်เสียကောင်းလိုက်တာကြောက်เสียကောင်းလိုက်တာဘာလို့တရားမရတာလဲဆိုတာကိုသိအောင်ပြောတာပါဘာလို့တရားမရတာလဲသိမှတော့တရားဘာလို့ရတာလဲဆိုတာလဲသိပြီဗောယောဂီတို့ကိုအိုးအပေါက်ဆိုးဆုံးနဲ့လဲပြောခဲ့တယ်မမှတ်နဲ့မရှုနဲ့ယောဂီတို့ကိုဒီလိုလဲအေးအေးဆေးဆေးပြောခဲ့တယ်မမှတ်နဲ့မရှုနဲ့လူမှတ်လို့မရဘူးစိတ်အသိဉာဏ်တတိဝရိယဉာဏ်ကသိတာကိုခေါ်တယ်ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးကအေးမှတ်တယ်ရှုတယ်ဆိုတာဒီတဲ့ဝိပဿနာတတိဉာဏ်နဲ့နေတာကိုခေါ်တဲ့ယောဂီတို့နားလေပါတမျိုးအဓိပ္ပာယ်တွေပြောက်ပေါက်မသွားပါနဲ့အခုတကယ်နေကြည့်တော့မှယောဂီတို့စောစောတုန်းကမှတ်နေတာကကိုမှတ်ခြင်းနဲ့ကိလေသာနဲ့မမှတ်ဘူးဟာဆိုနေလိုက်တော့မှသူဖြစ်တာလေးသိနေတယ်လောကကိုခေါ်တဲ့မှတ်တရှုတတ်တဲ့တတိဉာဏ်ကဘာလို့လဲမှတ်နေတယ်ခေါ်မလားသိနေတယ်ခေါ်မလားအဲ့လိုဖြစ်တာပါထမေးကြပါအောင်လားဘယ်လိုမှတ်ရမလဲထမေးကြပါအောင်လားဘယ်လိုရှုရမလဲတချို့ကထမမေးပဲနဲ့ကိုယ်စိတ်ထဲတင်ဟိုလိုလေးမှတ်ကြည့်လိုက်ဟိုလိုလေးရှုကြည့်လိုက်ဟိုလိုလေးလှုပ်ကြည့်လိုက်နဲ့လုံနေလိုက်ကြတာလေလုံနေလိုက်ကြတာလေနေကြည့်ပါမသိပဲနဲ့နေရတာပင်ပန်းနေသိလျက်နဲ့နေရတာကချမ်းသာလေကြားတယ်သိတယ်လေဘာအထူးတလဲနားထောင်စရာအားစိုက်စရာလို့လေမြင်နေသိတယ်လေဘာအထူးတလဲကြည့်စရာလို့လေကြားတာသိတယ်ဘာဖြစ်လဲသေချာသိဖို့ပဲလို့မြင်တာသိတယ်ဘာဖြစ်လဲသေချာသိဖို့ပဲလို့နာနာသိတယ်ဘာဖြစ်လဲသေချာသိဖို့ပဲလို့တယ်ကိုဘာလုပ်နေလဲကိုထိုင်နေတယ်ကိုထိုင်တာကိုသိရဲ့လားကိုဖြစ်တာကိုသိရဲ့လားကိုလမ်းလျှောက်နေတယ်ကိုဘာလုပ်နေလဲကိုသိရဲ့လားကိုလမ်းလျှောက်တာကိုသိရဲ့လားကိုလမ်းလျှောက်တဲ့အခါမှာကိုဖြစ်နေတာကိုသိရဲ့လားလို့ပြောခဲ့ပါလေတကယ်ဖြစ်နေတာသိချင်မှတ်လို့ရမရသဘောပေါက်ပါလိမ့်မယ်တကယ်ဖြစ်တာသိချင်လို့ရှင်ရှုလို့ရမရသဘောပေါက်ပါလိမ့်မယ်ဒါကြောင့်မို့လိုက်မကြည့်ပါနဲ့လိုက်မမှတ်ပါနဲ့လိုက်မရှုပါနဲ့စောင့်ကြည့်ပါလိုက်ရှုတဲ့နည်းရဲ့စောင့်ကြည့်တဲ့နည်းရဲ့ဖြစ်တိုင်းသိတဲ့နည်းရဲ့လို့ရှိပါတယ်တရားအထုတ်တာလိုက်ရှုလိုက်မှတ်လိုက်ကြည့်နေတာဟာဘယ်တော့ပင်ပန်းခဲ့တယ်လဲမြင်ဘူးတာတွေကြီးပဲလိုက်ပြန်ကြည့်ရှုဘူးတာတွေကြီးပဲလိုက်ကြည့်မြင်ဘူးတဲ့နေရာရှုဘူးတဲ့နေရာမြင်ဘူးတဲ့ဟာရှုဘူးတဲ့ဟာစောင့်ကြည့်လို့ပြောတာမြင်ဘူးတာကိုစောင့်ကြည့်ခိုင်းတာမဟုတ်ဘူးနော်ရှုဘူးတဲ့ဟာကိုစောင့်ကြည့်ခိုင်းတာမဟုတ်ဘူးနော်ကိုယ့်ကိုအေးအေးလေးနေလိုက်တော့မှသူဖြစ်တာလေးတွေသူဖြစ်တာလေးတွေလိုက်ကြည့်တာကလောဘတဏှာစောင့်ကြည့်တာကတတိဖြစ်တာလေးသိတာကသေချာသိသွားရင်ဉာဏ်တက္ကန့်စီတက္ကန့်စီတက္ကနာစီတက္ကနာစီတဆင့်စီတဆင့်စီတသဘောစီတသဘောစီအိုးကွက်ကွင်းမြင်စီခြင်းလို့ပြောတာပါအိမ်ငိုက်ရင်အာထုံပြီးစဉ်းစားလို့ပေါ်လာတဲ့ဒီဓမ္မတွေပါစာရိပိရိဖတ်ဦးဇင်းတို့စဉ်းစားတော့စာပိဖတ်ဘုရားဟောထားတဲ့နည်းပြန်ပြောတာအိမ်ငိုက်ရင်အာထုတာတကယ်တမ်းကျတော့အိမ်ငိုက်ရင်အာထုတာလားအာထုရင်အိမ်ငိုက်တာကိုပြင်သွားတာလားအာထုရင်အိမ်ငိုက်တာကိုပြင်သွားတာအဲ့ဒါလို့ပြင်နေတော့ရှင်မမောဂလန်ကိုရောမြတ်ကြီးယဟန္တာဖြစ်မှတော့မိမိတို့လည်းအာထုရင်နဲ့ဒီလိုဖြစ်နေရင်မိန်နေရမှာမဟုတ်ဘူးပြင်သွားရမှာနှုတ်မရင်ထိုင်ရင်းနဲ့ဘာလို့ရမှန်းမသိဘူးကောလန်နဲ့စောင်းတောင်းနဲ့ပီတီနဲ့ထိုင်ရင်းနဲ့လဲနားလေပါရင်းနဲ့လဲဒါပဲလေလမ်းလျှောက်ရင်းနဲ့လဲဒါပဲလေအိုးကိုမှတ်နေတာနဲ့ကိုသိနေတာနဲ့တကယ်တရားအလုပ်အားထုတ်လာတော့လေတခါတလေကြတော့လူကမှတ်ရင်းရှူရင်းနဲ့တတိတွေဘာတွေကအကြောင်းအားလျော်စွာပေါ်လာပါရမီအားလျော်စွာပေါ်လာတတိကသိယုံလေးပဲကြည်နေတယ်တတိနဲ့ဉာဏ်နဲ့က तू သိလိုက်တော့မြင်တာလေးသိကြည်နေပြီကြားတာလေးသိလိုက်ရင်ကြည်နေပြီ
လူဆိုတဲ့ကိလေသာပုထုဇဉ်ဆိုတဲ့ကိလေသာကကြတော့နားမထောင်ရရင်မကြည့်နဲ့ဘူးမကြည့်ရရင်မကြည့်နဲ့ဘူးမနမ်းရရင်မကြည့်နဲ့ဘူးမထိရရင်မကြည့်နဲ့ဘူးမစားရရင်မကြည့်နဲ့ဘူးကိလေသာပုထုဇဉ်ငါအခုတရားအထုတ်တဲ့အခါမှာကိုပဲငါမမှတ်ရရင်မကြည့်နဲ့ဘူးဆိုတဲ့ကောင်းရင်ငါဖန်ကအေးအေးလေးသိပြရစီဆိုတဲ့တတိညာရဲ့နှစ်ခုရံဖြစ်နေကြပြီတရက်တုန်းကတော့ငါမှတ်ရမှနှစ်ရက်တုန်းကတော့ငါမှတ်ရမှ3ရက်4ရက်5ရက်အခု9ရက်ရောက်လာတော့ကိုယ်စိတ်နဲ့ကိုယ်ရံဖြစ်နေပြီယောဂီတို့အတိဆုံးယောဂီတို့အတိဆုံးဒါတဲ့ရှင်းအောင်ဘယ်လိုလုပ်ပြောရမလဲယောဂီတို့စိတ်နဲ့ယောဂီတို့ယံဖြစ်နေပြီယောဂီတို့ကမှတ်ချင်နေတယ်ယောဂီတို့ရဲ့သတိဉာဏ်အစစ်ကမမှတ်ချင်ဘူးသူသိတာနဲ့ကိစ္စပြီးနေတယ်သူသိနေတယ်ယောဂီတို့ကမှတ်ချင်နေတယ်သူကသိနေတယ်ယောဂီတွေကမှတ်ချင်တယ်သတိဉာဏ်ကသိနေတယ်အဲ့ဒီကြတော့ယောဂီတွေကဆင်ခြင်တက်လာတယ်အားမရဘူးမှန်ရတာအားမရဘူးပုတ္တောတော်ကြီးရှုရတာအားမရဘူးနဲ့ယောဂီတို့မဟုတ်ဘူးနော်ပုထုဇဉ်မဟုတ်ဘူးနော်ပုထုဇဉ်ရဲ့ကိလေသာအဲ့ဒီမှာတင်းကိုလေချာပတ်ချာနဲ့ပြန်ပြုတ်ကျသွားတဲ့ကြောက်ခဲလုံးတွေတပုံကြီးပါပဲဘလို့မှတောင်ထိပ်မရောက်ဘူးဦးဇင်းတို့တင်ပေးဘူးပါတယ်ဆွဲခေါ်ဘူးပါတယ်တွန်းတင်ဘူးပါတယ်တောင်ဆောင်ကိုအဲ့ဒီမှာနေတပည့်တော်တို့ကတော့မှတ်လို့မှတ်ရမှအားရမှဘုရားဆိုပြီးမှတ်ကြတာတွေတပုံကြီးဦးဇင်းတို့ဘာမှဖြစ်ဘူးအဲ့ဒီမှတ်တဲ့သူကသာတဏှအလိုလိုက်ပြီးတော့မှတ်ရမှအားရတယ်ဆိုတဲ့သူကသာတတိညာအလိုသိယုံလေးနဲ့မကြည်နဲ့တော့တတိညာကနောက်ဘယ်တော့မှမလာတော့စိတ်ဆိုးသွားပြီသူ့မှလက်မခံပဲသိယုံလေးမနေတတ်ဘူးလေကြားယုံလေးမနေတတ်ဘူးလေကြားတယ်သိတယ်သိယုံလေးမနေတတ်ဘူးမြင်တယ်သိတယ်သိယုံလေးမနေတတ်ဘူးနားနဲ့သိတယ်သိယုံလေးမနေတတ်ဘူးစားတယ်သိတယ်သိယုံလေးမနေတတ်ဘူးထိတယ်သိတယ်သိယုံလေးမနေတတ်ဘူးလေကိုတရားဘေးလူဖြစ်တာမဟုတ်ဘူးကိုယ့်ကိုဖြစ်တာကိုတရားဘေးလူဖြစ်တာမဟုတ်ဘူးကိုယ့်ကိုဖြစ်တာသိလို့ဖြစ်တာလားမသိလို့ဖြစ်တာလားဆိုရင်အရင်ကမသိလို့ဖြစ်တာအခုတလောက်ခေါ်ပြီးရနဲ့သိလို့ကိုဖြစ်ခြင်းတဲ့သူတွေမတတ်နိုင်ဘူးယောဂီတို့တကယ်အထုတ်လိုက်ရင်ဒီဟာလေးတော့ဖြစ်လာတတ်ပါလေကိုကဒါမှတ်ခြင်းနဲ့သူကဟိုကသိနေတယ်ကိုကဒီလိုမှတ်ခြင်းနဲ့သူကဟိုလိုသိနေတယ်အိုးတက္ကန္တစီငါနဲ့သူနဲ့တခြားစီငါနဲ့ဓမ္မနဲ့တခြားစီတဲ့တခြားစီတဲ့ယောဂီတို့ငိုက်တာကဓမ္မဘုရားရှင်ကိုရောမြတ်ကြီးရဲ့အဆုံးအမကိုလိုက်နာတဲ့သူတော်ကောင်းတွေလောက်ရမယ်ဘ ഹു တုတ္တတတိဝရိယဉာဏ်တွေကဒီလိုနေဆိုနေလိုက်ပေါ့ဒီလိုလောက်ဆိုလောက်လိုက်ပေါ့ဒီလိုလေးရွတ်ဆိုလဲရွတ်လိုက်ပေါ့အဲ့ဒီပြောခဲ့တာလေကမ္မထမ်းပြောင်းတာရောတရားပြက်သလားစိတ်ထဲကစာရီရွတ်နှလုံးသွင်းတာရောတရားပြက်သလားနှုတ်ကနေတွတ်ရွတ်တာရောတရားပြက်သလားထိနာမိဋ္ဌပြက်တယ်မတရားကြီးပြက်သွားတဲ့တရားတွေအဲ့ဒီနှုတ်တဲ့ရိုးရိုးမှမရလို့ဣရိယာပုတ်ပြောင်းတာရောတရားပြက်သလားထိနာမိဋ္ဌကိုပြက်တယ်မျက်လုံးဖွင့်ပြီးအာလောကတင်ညာရအောင်လုပ်တာရောတရားပြက်သလားမတည့်ရက်လိုက်တာရောတရားပြက်သလားလမ်းလျှောက်တာရောတရားပြက်သလားအိတ်လိုက်တာရောတရားပြက်သလားယောဂီတို့နားလေစီခြင်းပါနဲ့သဘောပေါက်စီခြင်းပါနဲ့အိတ်ငိုက်ရင်းနဲ့တရားအားထုတ်နည်းကိုစဉ်းစားတာပါဒါပေမဲ့ဘုရားခေါ်တာကြတော့တရားအားထုတ်ရင်းနဲ့အိတ်ငိုက်ရင်ပြင်ပြီးသွားသလိုမိမိတို့တွေလည်းတရားအားထုတ်ရင်းနဲ့တခြားကိလေသာထိနာမိတ်တဝင်သလိုတခြားကိလေသာတွေဝင်သွားရင်မပြင်နိုင်ဘူးလားပြင်နိုင်လားပြင်သွားစမ်းပါဟောခဲ့တာတွေများပါပြီပြောခဲ့တာတွေများပါပြီပြင်စရာတွေအများကြီးပါရွတ်ပါဖတ်ပါနှလုံးသွင်းပါကုသိုလ်လုပ်ပါပြောပါဝေယဝဆတွေလုပ်ပါတရားတွေနာပါအိုးကုသိုလ်တွေသာဇေဆက်တယ်လို့လုပ်သွားစမ်းပါဘယ်ထိနာမိတ်တာတွေမကောက်ဘယ်ကိလေသာမှအနာမကပ်ရင်အပြီးမတတ်နိုင်သေးတော့ခဝေးဝေးနေသွားတယ်အဲ့ဒီကြတော့မှသတိဉာဏ်တွေကအားကောင်းပြီးတော့အဝေးနေတဲ့ကိလေသာကိုလည်းသတိဉာဏ်ကလှမ်းတတ်နိုင်တယ်အနားမှာရောက်နေတဲ့ကိလေသာကိုလည်းသတိဉာဏ်ကလှမ်းတတ်နိုင်တယ်တဲ့အိမ်ငိုက်ရင်အားထုတ်နည်းစဉ်းစားရတာနဲ့ပေါ်သွားတာပါတကယ်တမ်းကျတော့အားထုတ်ရင်အိမ်ငိုက်ရင်အားထုတ်ရင်ညောင်းရင်အားထုတ်ရင်နာရင်အားထုတ်ရင်ကျင်ရင်အားထုတ်ရင်တရားမဟုတ်တာတွေဖြစ်နေရင်ဒီနည်းလေးနဲ့သာသွားရင်ဘယ်တော့ကောင်းလိုက်တော့ဘ
ဘုရားရှင်ကိုတော်မြတ်ကြီးဟောတဲ့ဤပါဠိတော်တိုက်ရိုက်ရှိပါလေတရားနာတဲ့သူတော်ကောင်းတို့သေသေးချာချာသဘောပေါက်ပါနားလည်ပါတရားဓုတွေရအောင်ကြိုးစားပါတရားဓုဆိုတာတတိထူဉာဏ်ထူတတိဉာဏ်ထူကောင်းလွန်းတဲ့တတိဉာဏ်တွေကိုခေါ်ပါလေတတိဉာဏ်ကြီးရပြီးတော့လူကအကုသိုလ်လှုပ်ချင်အောင်တော့တတိဉာဏ်ကလှုပ်ခွင့်မပေးတော့ဘူးအကုသိုလ်တွေပြောချင်အောင်တော့တတိဉာဏ်ကပြောခွင့်မပေးတော့ဘူးအကုသိုလ်တွေစိတ်ကူးအောင်တော့တတိဉာဏ်ကစိတ်ကူးခွင့်မပေးတော့ဘူးဆိုတဲ့ဒီလောက်တန်ဖိုးကြီးတဲ့တတိဉာဏ်ကိုများနည်းနည်းကျေးဇူးများများကျေးဇူးများတယ်နဲတာများတာအဓိကမဟုတ်ဘူးတတိဉာဏ်လေးဖြစ်ဘူးဖို့ရဘူးဖို့ကြုံဘူးဖို့ဆုံဘူးဖို့တတိဉာဏ်လေးနဲ့မိတ်ဆွေတငယ်ချင်းကိုယ်စိတ်ကလေးကဖြစ်ဘူးဖို့အရေးကြီးပါလေတတိဉာဏ်ကောင်းတတိဉာဏ်အစစ်တွေရပြီးတော့အဲ့ဒီကတဆင့်ဝိပဿနာတတိဉာဏ်မဲ့နဲ့ရှင်တဲ့တတိဉာဏ်ဖူနဲ့ရှင်တဲ့တတိဉာဏ်တွေရနိဗ္ဗာန်ကိုရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းကဲအလုံးမဲ့ပြုထားတဲ့ကုသိုလ်တွေကိုအမြတ်ပေးဝင်လိုက်ကြရအောင်ဤလိုပြုရဗမာမာနိဒါနာတိလာဘာဝနာကုမြတ်ကောင်းမှုကိုမိဘဆေယညာတဲ့ကာနိယမရာဇာအိန္ဒာတက္ကသာသာဥဒ္ဓောဘုံ30တိဖြစ်ဖြစ်တည်းများတတ္တဝါအနန္တတို့အားရကြပါစေအမြဝေဤသောကုတလယတောအမြယာမေချမ်းသာကြသည်ဖြစ်ကြပါစေကုန်